မင်္ဂလာပါကျွန်တော်ဒေါက်တာရာပြီပါဒီကောက်တော့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ကဒီစီဂျူဆက်တဲ့အကြောင်းကိုစီဂျူအဓိကစီဂျူဆက်တဲ့အကောင်ပါနော်ဆက်တဲ့ကြဘယ်လိုဆက်ရမလဲမနာဘယ်လိုဆက်ရမလဲနောက်မတိတိတဲ့အချက်တွေကိုကျွန်တော်ညွှန်ပြပေးချင်တာပါအဲ့တော့စီဂျူမစစ်ခင်မှာကျွန်တော်ဘာလုပ်ရမလဲဆိုတော့လက်ဆေးရပါမယ်အဲ့တော့ရေရှင်ရေနေဆေးပါမရှင်တော့ဟန်ဂျန်နေဆေးပါပြီးပါရင်လက်တီချာဆေးမယ်ဆေးပြီးရင် strip ရှိရမယ်ဆက်ရှိရမယ်ပြီးတော့ညာပြည့်စုံတဲ့ app ပါအဲ့ရှိရမယ်ပြီးရင်ဒါကသူပေါက်တဲ့ set ပေါ့နော်သူပေါက်တဲ့ set ပါပြီးရင်ခေါင်းရှိမယ်နောက်ကွာ notepad နဲ့ပေါ့နော် notepad နဲ့ဘောပဲနဲ့ရှိဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ဒီဆက်လေးကြောင်းရေလိုနည်းနည်းပြောကြတော့ဗောနော်ကျွန်တော်ဒီဆက်ကသူမှာအမှတ်ကလေးရှိရပြဒီဆက်ချင်းကြီးလာနော်ဟုတ်ပြီနော်ဟာတဲ့ဒီနေ့35ဆိုအမှတ်ကလေးရှိရညာနော်အဲ့တော့အမှတ်ကလေးဒီမှာသူဘာခေါ်လဲဆိုတော့နံပါတ်1ကအတိန်ဆုံးဗျအတိန်ဆုံးဆိုတာဟိုခပ်ပါးပါးလေးပဲဖောက်လိုက်တာဗောနော်နံပါတ်5ကျတော့အနက်ဆုံးပြဆိုတော့ကနံပါတ်5ဒီဟိုအရေးပြထူတဲ့လူတွေအတွက်ကိုနံပါတ်5တုံးတာပိုကောင်းတယ်ပြီးတော့အရေးပြပါတဲ့လူတွေကနံပါတ်1တုံးတာပိုကောင်းတယ်အကတေတီလေးပဲဖောက်နေပဲထောက်တော့တော့အဲ့တော့ပုံမှန်ဆိုရင်တော့နှစ်လောက်တင်းနှစ်လောက်ထားရင်ရပါတယ်အဲ့တော့ကျွန်တော်တင်းကျွန်တော်ရေကကျွန်တော်နည်းလေးထူတော့ကျွန်တော်နှစ်နေပဲပေါ်တော့နော်နင်းနေပေါက်ပြမယ်အဲ့တော့မပေါက်ခင်မှာကျွန်တော်တို့ဘာလို့လဲဆိုတော့အရင်ဆုံးလက်ဆေးရအောင်လက်ကိုတေချာဆေးပါတေချာပြောင်းအောင်ဆေးမယ်အဲ့တော့လက်ကိုတေချာပြောင်းအောင်ဆေးလက်ကိုတေချာပြောင်းအောင်ဆေးပြီးွားရင်ဘာလို့လဲဆိုတော့ strip ကိုယူမယ်အဲ strip ကိုဆက်မှာတက်လိုက်ဒါဆိုရင်ဆက်ပါစပြီးတော့အလုပ်လုပ်ပါပဲအဲဆက်ပါစပြီးတက်လိုက်မယ်အဲ့တော့အက်တက်ပါမယ်အက်ကကျွန်တော်ဒီမှာဒီလိုတက်မယ်တက်ပြီးအဲ့ဒါခါလဲမောင်းတင်မိတာဖြစ်မယ်ဒါလေးကိုဒီလိုလေးဖြဲ့ပြီးတော့လုပ်မယ်လုပ်ပြီးတော့ဒီကြောင်တစ်ခါမောင်းထက်တယ်မောင်းထက်တယ်လည်းအကောင်မောင်းတင်မိတာဖြစ်ပါလိမ့်မယ်ဒီပါရင်ကျွန်တော်တို့ဖောက်မနေရပါဘောနော်ဖောက်မနေရဘူးအရက်ပြန်နေစမောင်းကျွန်တော်ကနောက်တစ်ခုကဖောက်တဲ့အချိန်မှာအရေးကြီးတာကဘာလဲဆိုတော့ကျွန်တော်တို့ဖောက်တဲ့အချိန်မှာဘောနော်ဟိုညာလက်နဲ့ဘယ်ဘက်လက်နဲ့ရှိတယ်ဗျာအဲညာလက်နဲ့ဘယ်လက်နဲ့မှာကျွန်တော်တို့ကအဓိကအသုံးပြုနေတဲ့လက်ကတော့မလုံးနဲ့ဘောဗျာဆိုလိုချင်တာကကျွန်တော်ဆိုညာတန်းများညာတန်းဆိုကျွန်တော်ညာမှာမဖောက်ဘူးဘာလို့ဆိုတော့ညာမှာဖောက်ရင်ကျွန်တော်လက်တွေနဲ့ဟိုကိုင်ဒီကိုင်ကိုင်ရင်နာလာပြုတ်လာဖြစ်မယ်အဲ့တော့ကျွန်တော်ဒီဘယ်ဘက်လက်နဲ့ဖောက်ဘယ်ဘက်လက်ကိုဖောက်မှာဘယ်ဘက်လက်ကိုဖောက်ဖို့ဆိုရင်ကျွန်တော်ကအရင်ဆုံးလက်ညှိုးဖောက်မယ့်နေရာကိုပေါ့နော်ကျွန်တော်အရက်ပြန်တဲ့တေချာဖောက်မယ်ဟိုပြီးွားရင်အရက်ပြန်တဲ့ဒီမှာစိုးနေတယ်ဗျာစိုးနေတော့ကျွန်တော်ဒါလေးလက်ကလေးရက်ကလေးခတ်လိုက်ရေပြန်ချောက်သွားပြီနောက်တစ်ခုကအရေးကြီးဆုံးအချက်ပေါ့နော်ဖောက်တဲ့နေရာမှာဒီလက်ထိတ်ကိုမဖောက်ပါလက်ထိတ်ကိုမဖောက်နဲ့ပြီးရင်ဒီနေရာကိုလည်းမဖောက်ပါနာနိုင်တယ်ပေါ့နော်လက်ထိတ်ကိုမဖောက်နဲ့ဒီနေရာမှာမဖောက်ဘောတော့ဒီနေရာတွေကဒီလိုဖိရာတွေပါလို့တော့သူထိမိနာနိုင်တယ်အဲ့တော့ဘယ်နေရာမှာဖောက်အောင်လဲဆိုတော့အဲ့ဒီဇောင်းလေးကိုဖောက်လက်ရဲ့ဇောင်းလေးကိုဖောက်အဲ့တော့မဖောက်ခင်မှာလက်ကလေးကိုတွေးလေးနေလေးရှောင်းအောင်ဒီလိုလေးပုံမယ်အဲ့တော့ဖောက်ပြီးွားရင်လည်းအရင်ညှစ်လို့မရဘူးဗျနော်အဲ့တော့ဒူလီနေလေးရောင်းအောင်လို့လုပ်မယ်လုပ်ပြီးွားရင်အဲ့ဒီဇောင်းကိုဒီဇောင်းကိုဒီလိုဖောက်ထောက်လိုက်အောင်ပဲဒါလေးပဲနော်နည်းနည်းလေးညှစ်လိုက်တာနဲ့သူ့ရထွက်တယ်ဟိုဒီမှာတင်မယ်ဆက်ပြီးွားရင်ရောက်ကိုဒါလေးနဲ့ဖိထားလိုက်ပါအဲ့တော့ဒီဗီဒီယိုကြည့်ခြင်းအဖြစ်ဟိုမနာဘလို့ဖောက်အောင်လဲပြီးတော့ရင်
ဘယ်လိုစနစ်တကျဖောက်အောင်မလဲဆိုတာကိုဒီတော့လုပ်ပြီးထင်ပါတယ်ဗျ။အားလုံးကျေးဇူးများကြီးထင်ပါတယ်။ဟောနောက်ပြောမိနေတာဒါပုံမှန်ဖောက်နေတယ်လို့ဆိုရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ record လေးရေးပေးရတယ်။ record လေးရေးရတော့ဗောနော်။အဲ့တော့ကျွန်တော်ဒီမှာဒီနေ့ထားပါတော့နော်။ဒီနေ့ဒါဒီနေ့ဒါ16ရက်နေ့ဗောဗျာ။16ရက်နေ့ဆိုရင်16ရက်နေ့မှာဒါအခုကကျွန်တော် runner ဖောက်တဲ့အတွက် runner blood sugar ကကျွန်တော်ကနေတော့နေနေเนาะ84ရကျွန်တော်နေနေတယ် runner blood sugar 84ရှိနေတယ်အဲ့တော့ပုံမှန်လေးဘယ်လိုလေး record လေးလုပ်ပြီးတော့မှတ်ထားအောင်ပါဗျာအဲ့တော့အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုများမှာလည်းပြန်တွေ့ပါအောင်မယ်ဗျာအဲ့တော့ကျွန်တော်ရဲ့ဒီတောက်တာရပြီ page ကနေပြီးတော့ကြမ်းမိုင်းနဲ့တည်တင်းတိထိုက်တာတွေကိုကျွန်တော်အမြဲတမ်းမျှဝေပေးနေပါတယ်အဲ့ကြောင့်မလို့ဟို follow မလုပ်ထားတဲ့ဒီဘေးမှာလို့ထားပြပါဗျ။အားလုံးကျေးဇူးများတင်ပါတယ်ခင်ဗျာ။